ကိုရဲ့ကိုကလေမင်းသားဖြစ်ချင်တဲ့မင်းသားဖြစ်လို့သာဖြစ်တာပေါ့နော်တရုတ်ဆောင်ဖြစ်ချင်တဲ့လူဆိုတော့ကိုတဲ့အဆင်ပြေတယ်ကိုနဲ့လိုက်တဲ့ဟာမျိုးတို့ပဲသူတို့ရိုက်ကြမယ်ထင်တာပဲကိုကလည်းအဲ့လိုပေါ့နေရာတွေပါတွေကတော့ကိုနဲ့လိုက်မယ်လို့ကိုလုံးခွင့်ရမယ်ဆိုရင်ရိုက်ပါတယ်ဘယ်လိုနေရာမျိုးဆိုဆိုရိုက်ပါတယ်ကန်လန်းတဲ့နေကားတွေကတော့အဲ့လိုရှိတာပေါ့နော်အခု3 4ခုတော့ရှိတယ်3-4 ခုရှိတယ်ဆိုတော့အဲ့မှာဒီတကားတော့ကိုလက်ခံပြလိမ့်မယ်ထင်တယ်ဟိုဇက်တော့ဖတ်နေတော့မတော့အရင်တော့ကလည်းကျွန်တော်စူးစမ်းပါလားနော်ဒါပေမဲ့အခါခွင့်ပေါ့နော်အခါခွင့်တင့်လို့ကျွန်တော်ဟိုပါပေါ့ဘယ်လိုပေါ့မလဲအရင်အောင်မြင်ခဲ့တာလည်းရှိတယ်တော့ဒီတိုင်းပုံမှန်ဖြစ်သွားတာလည်းရှိတယ်နောက်ပြီးလုံးဝပျောက်သွားတာလည်းရှိခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တော့စူးစမ်းတယ်ဆိုတာတက်ကိုပုံမှန်ကျွန်တော်လူကညာပုံမှန်တက်စာရှိပုံမှန်ရှောင်းလန်းသွားမှာပါခင်ဗျကျွန်တော်ကပိုင်တော်ငယ်ဘွားရဲ့အဖေဘိုးဆိုကြီးဦးတန်တိုင်းနေရာအောင်တက်ဆောင်လာတာအဆင်ပြေပါတယ်ကျွန်တော်လည်းလည်းလိုက်မယ်လို့ကျွန်တော်ထင်ပါတယ်ဇာလန်းလေးကိုလည်းကြိုက်လို့ပါပိုင်တော်အဖေဘိုးပိုင်တော်ငယ်ဘွားကလေးရဲ့အဖေပေါ့နော်အကုန်လုံးဒီ production နဲ့ director အကုန်လုံးစီစဉ်ပေးတာပါအဲ့ကားထဲမှာဘိုးဆိုကြီးကတက်တက်ကအထူးအစ်အဲ့လိုမျိုးပြောနေတာအဲ့ဒါရှင်းရိုက်ခဲ့တာတော့ကြားပြီပါရှင်းပြီးတော့အဲ့ဒါအစ်စ်ပါခင်ဗျာဟုတ်ကဲ့အဲ့ဒါလည်းရှင်းတော်တော်လေးရှင်းလိုက်ရတယ်ကျွန်တော်ဘလို့ပါတော့မခံစားပါဘူး။ဘာလို့ဆိုတော့ဘဲကဆိုတော့အဲ့လိုပဲပေါ်ရကြတာပဲလေ။ကျွန်တော်တို့ကဒါသေချာရှင်းပြဖို့ပဲလိုတာ။ကျွန်တော်လည်းပထမဆုံးပြရတဲ့ကားပေါ့နော်။ဟိုဆိုရှယ်မီဒီယာနဲ့လည်းကျွန်တော်ဟိုဟာတိတ်ပြီးတော့လည်းမသုံးပြဘူး။ဆက်သွယ်လည်းအသိမရှိဘူးဆိုတော့အဲ့လိုဖြစ်လာတဲ့ပုံမှာနောက်ကျွန်တော်ကပညာရသွားတာပေါ့နော်။နောက်ကိုလုံးမဲ့ဟိုဟာလို့ဆိုသေချာချာပေါ့နော်။ဟိုပိတ်တက်ကိုလည်းအဲ့လိုမဖြစ်အောင်ကြိုတင်ပြင်ဆင်ထားတယ်။ကျွန်တော်ကဒါပထမဆုံးကားပေါ့နော်။ပထမဆုံးကားကျွန်တော်တက်ခမ်းမဲ့ပါတာ။တကားမဲ့ပါနောက်အခုဒီကားပြီးတော့ကျွန်တော်ကိုနေတိုးနဲ့ဟိုဇာလန်းလေးတစ်ခုရိုက်တာမပြီးသေးဘူးပေါ့နော်ဒီစပင်ဖြူတာတိုက်ကားတော့ဇာလန်းကတော့ကျွန်တော်ကဟိုတော်တော်များများလေးရိုက်ခဲ့ဘူးလေလေရုပ်ရှင်တဲ့ဗီဒီယိုပိုင်းဆိုရင်ကား900လောက်ရိုက်ခဲ့ဘူးလေဆိုတော့ဇာလန်းတော်တော်များများလေးစုံပြီးပြောလို့ရတာပေါ့နော်အဲ့တော့ကိုမရိုက်ဘူးတဲ့ဇာလန်းမျိုးကိုနဲ့အစင်ပြင်းနဲ့ကိုအသက်ပြင်းနဲ့အစင်ပြင်းတဲ့ဇာလန်းမျိုးဆိုရင်လိုက်ပါပါပြောင်းလဲမှုကအဓိကဘော်ဒီပေါ့ဘော်ဒီကအရန်ဝိတ်တက်သွားတယ်နောက်ပြီးတော့ဒီမျက်နှာကြီးလည်းရမ်းဖောင်းတာပေါ့နော်အဲ့တော့ကျွန်တော်ကဒီကားကိုရဲ့တော့ကိုဝင်းတဲ့ထက်ကကျွန်တော်ဟိုဟာပြောတော့ကိုဝင်းတဲ့ကျွန်တော်ဝိတ်ရမ်းတက်နေတယ်လို့သပင်ကလည်းအရှိကြီးဖြစ်နေတယ်လို့အဲ့အဆင်ပြေတယ်သူအဲ့ဒါကိုကြိုက်တာပေါ့နော်အခုဒီသပင်အရှိနဲ့တော်တော်များရိုက်ဖြစ်နေတယ်ပေါ့အခုဆိုရင်သမီးလေးရှိတယ်ဆိုတော့အတိနေပေါ့ကိုကိုလည်းခရူးဆိုင်တယ်ဟောခရူးဆိုင်ကြလာပေါ့ကျိုးသားခဲ့ရတာတော့အဲ့လိုပေါ့ဘူးတလဲတော့မရှိပါဘူးကို production ဘိုင်းနဲ့ဒီ director ဘိုင်းကကျွန်တော်ကိုအကုန်လုံးတရားခရူးဆိုင်ပြီးတော့စင်နာထားပြီးလုပ်ပေးကြရတယ်ပေါ့နော်ကျွန်တော်အတွက်ကတော့အဲ့လိုပေါ့ပြန်ကားပြန်ရမယ်ဆိုရဲဟိုဟာမျိုးဦးနောက်ထဲမှာတော့ရှိတော့ရှိတယ်ဆိုပေမဲ့တေးချာချာတော့ဒီကပြန်ဆားရဖြစ်တာပေါ့ဟောဒီကနဲ့ကမ်းပက်နဲ့လည်းကိုကန်ကောင်းတယ်လို့လည်းဟိုယူဆမိတယ်ပြီးတော့ဒီကန်ကောင်းကားလေးမှာရိုက်ကူးခွင့်ရတဲ့အတွက်ကြောင့်မလို့ပေါ့ခန်းနေတယ်ဆိုပေမဲ့လေဒီကားရရတာဟိုစိတ်ထဲမှာဟိုဟာပေါ့နော်ဘယ်လိုကောင်းလဲဂုံလဲကုန်ပြီတယ်လူကားမရရတာဟိုကျေလဲကျေနေတယ်အော်ပျော်လဲပျော်တယ်ဝင်းလည်းနေဟုတ်တယ်ပထမဆုံးဆိုတာသူလည်းကတော့ကိုတနေတဲ့ကယ်ဒမီရခဲ့တာလေဒါပေမဲ့ပြင်မာတော့တစ်ခါမှအဲ့လိုပေါ့ဒီတိုင်းပဲဒီကားကြမှာအဆုံးပြည့်ရဆိုတော့ဟိုဘယ်လိုပေါ့မလဲကိုဝင်းလင်းထွန်းတဲ့ရိုက်တဲ့ကားမှာကိုတိလိုက်ရတဲ့အတိပေါ့နော်ဘယ်လိုပြောရမလဲဆိုတော့ဒီကိုယ့်ရဲ့ personal ပေါ့နော်ခစ်ကတော့တော်တော်ပြောင်းသွားပြီပြောလို့ရတယ်နောက်ပိုင်းလူငယ်တွေကအရန်ကိုတိုးတက်ပြီးတော့အရန်ကျိုးသွားတယ်ဟိုရိုက်ကူးရေးပုံစံတွေလည်းပြောင်းသွားသလိုရုပ်ရှင်ပါလဲလို့ပေါ့တယောက်နဲ့တယောက်ပေါ့ဟိုတစ်ဖွဲ့နဲ့တစ်ဖွဲ့ပို့ပြီးတော့ကောင်းအောင်ပို့ပြီးစနစ်ကြအောင်လုပ်လာရတယ်လို့ကိုမြင်ပါတယ်ဘူးလောလောဆယ်တော့ကျွန်တော်မရဲဖြစ်သေးဘူးဟိုဟိုဟာကိုဗစ်ကာလာတော့ကတော့တကားရိုက်ထားတာရှိတန်လိုက်ပေါ့အဲတရုတ်ဆောင်တွေကလည်းထားလိုက်ပါတော့မရှိတဲ့လူတွေမရှိတော့ဘူးဆိုတော့ကျွန်တော်တရုတ်ဆောင်ကိုပြန်ရိုက်မယ်ဆိုရင်တော့ပရိုဂျူဆာအနေနဲ့ပြန်အောင်ပြန်ရိုက်ပါပါဒီကားကအခုကွန်နေရိုးနဲ့ရိုက်တဲ့ကားကကျွန်တော်ကသူတို့ကဒါရိုက်တာဒီပုံစံပဲကြိုက်တယ်ဘာကြောင့်မင်းသားမှအဲ့လိုတခြားပြင်လူမှတော့မဟုတ်ပါဘူးဒီလိုပဲသူများတွေကလုံးခက်ခဲတဲ့ချိန်မှာခက်ခဲတယ်သူများတွေရက်တဲ့ချိန်မှာကိုရက်တယ်သူများတွေပြန်ရက်တဲ့ချိန်မှာကိုရက်တယ်ဆက်ပြပါတယ်ကောင်းပါတယ်အားလဲအားပေးပါတယ်ဒါပေမဲ့ကိုရီကတော့ပိသက်ရင်ထဲမှာရှိပြီးသားလို့ပုံကိုလည်းတတ်မှတ်ပါတယ်ကိုရီတုန်းကတော့ကိုယ့်ရဲ့လည်းပြောကိုတဲ့ဟိုစီနီယာမင်းသားတွေဆိုလို့ရှိရင်အဲ့နားမှာတမင်းတော်တော်မဆားရဲဘူးမျိုးသမီးကတော့အခုကျွန်တော်ကိုပံ့ပိုးတာပေါ့နော်သူကသူကိုယ်တိုင်ကကျွန်တော်တွေကိုပို့ပြီးတော့ဝါသနာပါတယ်ပို့ပြီးတော့အချစ်တယ်လို့တော့ပြောလို့ရတယ်ဟုတ်ကဲ့သူတိုက်တွန်းတာပါကျွန်တော်ပြန်ရဲလို့ထူးခြားတဲ့ကားပေါ့နော်ကိုရီကကိုရီတောင်မှကြိုက်တယ်လေကိုယ်နေပါလို့ပြောတာတော့မဟုတ်ဘူးဒီလိုကားမျိုးကရိုက်တဲ့ကားမျိုးကြီးတဲ့ကားမျိုးနောက်ပြီးတော့ဒီ production ရောဒီ driver ဒီ driver ဘိုင်းရောတခြားစဉ်းစားထားပြီးရိုက်ကူးထားတဲ့ကားလေးပါဒီကားမှမဟုတ်ပါဘူးကျွန်တော်တို့ဒီကျွန်တော်တို့ရုပ်ရှင်လောကမှာပေါ့နော်ကျွန်တော်တို့ level
အဲဟိုကျွန်တော်တို့ level တန်းပြောရမယ်ဆိုလို့ရှိရင်တော့တကယ်ဝိုင်းစာပြည့်တဲ့ director တွေတကယ်ထုတ်လုပ်နိုင်တဲ့ budget နိုင်တဲ့ producer တွေအများကြီးရှိရဲ့ဓာတ်တွေကနေပြီးတော့သူတို့ကခွဲထုတ်ပြီးရိုက်တာပေါ့ကျွန်တော်သူတို့ပြောချင်တာကတော့သိပြီးတော့ရည်စည်းရအောင်မလိုက်ဖဲနဲ့ပေါ့ဒီလိုမျိုးလူပညာကြံတဲ့ကားမျိုးလေးတွေရိုက်စေချင်တာခင်ဗျာကျွန်တော်ဒါကျွန်တော်ရဲ့ personal အမြင်ပေါ့နော်ရုပ်ရှင်ကခက်ကနောက်တစ်ဆင့်ပြောင်းသွားပြီပေါ့နော်ကောင်းတဲ့ဘက်ကဥတည်သွားတယ်ဟိုဟိုတက်တင်းရောပါပေါ့တယောက်နဲ့တယောက်ဒီလိုပေါ့တစ်ဖွဲ့နဲ့တစ်ဖွဲ့ကိုပို့ပြီးကောင်းအောင်လုပ်တဲ့အချိန်ကိုရောက်လာပြီနောက်ပြီးတော့ပြီးတော့ကိုပို့ပြီးတော့စနစ်ကျတဲ့ဟိုဟာမျိုးလုံးချက်လာကြပြီဆိုတော့တိတိရှာလုံးဖို့ပဲလိုပါလေကျွန်တော်စပြီးရိုက်ခဲ့တာပါဟာတကာဆိုတော့ဟော့ရှော့ဒီယုံကြီးမှာဘောကွယ်လို့သိရမလားလေးနှစ်လားကျော်လောက်ပြခဲ့တာ lucky seven ရိုက်ခဲ့တဲ့ကားပေါ့နော်အဲ့တုန်းကလည်းပါပြလို့ဆိုဟာတကာပေါက်တယ်ဆိုပေမဲ့ကျွန်တော်တို့ကတိတိရှာရိုက်တာအူညီထွန်းလဲလို့ပါတေသေးချာရိုက်တယ်ကျွန်တော်တို့တင်းလဲကောင်းတယ်ဗျာတော့နောက်ပိုင်းကျတော့အဲ့လိုပေါ့နောက်ပိုင်းကလည်းကားတွေတော့မကြည့်ဖြစ်ပါဘူးဟာတာကလည်းကောင်းအောင်ရိုက်လို့ရှိရင်ပြည်သက်အားပေးပါတယ်ခင်ဗျာတော်တော်များများလည်းကန်ကောင်းကြောင်းပြောပြီးသွားပြီဆိုတော့ကန်ကောင်းခြင်းကန်ကောင်းကိုလာပြီးအားပေးပါလို့ပြောချင်ပါတယ်